Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့စက်တင်ဘာလ19ရက်ညပိုင်းသတင်းလေးတွေကိုတင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ပထမအဦးဆုံးကျွန်တော်တို့ဒီခင်ဦးမျိုးနဲ့မတောင်းလာရွာပြူစခန်းကစစ်အုပ်စုထွက်ပြေးလို့စခန်းသိပ်ပတ်ရရှိသွားတဲ့သတင်းလေးမှဖြစ်ပါတယ်နော်အဲ့တော့ဒီစစ်အုပ်စုကတဲ့မတောင်းလာရွာခံတွေကိုရွာလုံးကျွတ်ဖမ်းခေါ်သွားပြီးလူသားတိုင်းလှုပ်သွားတယ်ဆိုတာအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်အဲ့တော့ပြူစကန်းနီးရွာတွေကိုတလကြာစစ်ကြောင်းထုတ်ကလူသက်လူရဲ့မီးရှို့ပြီးတော့ထွက်ပြေးတာဖြစ်ပါတယ်တဲ့အဲ့တော့ဒီခင်ဦးနဲ့မတောင်းလာရွာကပြူစကန်းမှာတော့ဒီစတော်လင်းတက်ဖွဲ့တာတိုက်ပိုက်ထားပြီးဖြစ်ပါတယ်နော်ဒီနောက်တဲ့သတင်းတစ်ပုဒ်ကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒါကဘာလဲဆိုတော့ဒီရေဘေးနဲ့ပတ်သက်ပြီးတော့ကူညီတဲ့အခါမှာဒီတော်လိုင်းရေးတပ်ဖွဲ့ထိချုပ်ထားတဲ့နေမြေတွေမှာတော့လွတ်လွတ်လပ်လပ်ရေဘေးကူညီလို့ရတယ်ပေါ့နော်ပြည်သူတွေကိုဒါပေမဲ့စစ်ကောင်စီထိချုပ်ထားတဲ့နေမြေတွေမှာဘယ်လောက်ထိအခက်အခဲတွေရှိလဲဆိုတော့ပြပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်တစ်ချက်လောက်နောက်ကြည့်အောင်နော်ဘယ်လောက်စိတ်ရဖို့ကောင်းလဲဆိုတော့အခုရေဘေးဖြစ်လို့တိုင်းဒီတော့ရေမြုပ်နေရေမြုပ်နေတဲ့နေရာတွေကိုအလူရှင်တွေတော့ပြည်ပမှာရှိတဲ့ပြည်သူတွေကစုဆောင်ပြီးကူညီထောက်ပံ့ကြတယ်အဲ့ဒါလို့ထောက်ပံ့တာကို PDF တွေတိုင်းသားလက်နက်ကိုင်တွေစိုးမိုးထားတဲ့ data မှာဆိုရင်ကျိုက်တယ်လို့ကိုကြီးကျိုက်တယ်လို့ထောက်ပံ့တော့ရိတ်ခါတွေအချိန်နဲ့တည်းကြီးပို့လို့ရတယ်စစ်ခွေးတွေစိုးမိုးထားတဲ့ဒေတာမှဆိုရင်ပေးမသွားနိုင်ဘူးเนาะအခုဆိုရင်ဓမ္မတချို့ဒေတာတွေမှဆိုရင်သူတို့စစ်တပ်ကပိတ်ထားတယ်သူတို့စစ်တပ်လက်ထဲကိုထည့်ရတယ်ထည့်ပြီးလို့ရှိရင်လက်ပြန်အလူရှင်ကတချို့တွေနေရာတွေကြတော့သူတို့ဒီလန်လူမဲ့လူနဲ့ကိုသူတို့အဖွဲ့ကပါတယ်လုံကြုံရေးဆိုတဲ့အကြောင်းပြချက်နဲ့အဲ့တော့ဒီလိုမျိုးလုံကြုံရေးဆိုတဲ့အကြောင်းပြချက်နဲ့လိုက်တယ်ဆိုတာကတော့အေးသူတို့ဓာတ်ပုံတွေရိုက်မယ်ဗီဒီယိုတွေပတ်တန်းလိုက်ယူမယ်မတိသူတို့လူပေးသူတို့ဖြေတာပါသေးတယ်နော်ပထမဖြေတာတယ်ဒါပေမဲ့ကိုယ့်ပြည်သူတွေရိုက်ရင်ပြီးတော့နော်သူတို့မှတ်တမ်းပဲယူဖြာပဲခင်းခင်းအဓိကပါတယ်ဒုက္ခရောက်နေတဲ့ကိုယ့်နိုင်ငံသားတွေပြီးရင်ပြီးတော့ဆိုတော့စိတ်ညိုးတယ်ခွင့်လွှတ်ပေးလေးတယ်အခုဟာကဘယ်တော့ထိစိုးလာလဲဆိုတော့ပေးမသွားခိုင်းဘူးကဲတော်တော်ကြည့်ရမယ်နော်ရောက်နေတဲ့နေရာတွေနော်စစ်တပ်ကဂိတ်ချပြီးတော့ပိတ်ထားတယ်ကိုကလူကိုလည်းဒီဘက်ပေးမထွက်လာဘူးစက်နေနဲ့လာရင်ပြစ်တယ်ဒီဘက်ကကူညီမဲ့တော့ place အဖွဲ့တွေကိုလည်းပေးမဝင်ခိုင်းဘူးဆိုတော့ဘလို့နှုတ်ကပေါ်ရတယ်အဲ့တော့ကျွန်တော်တခါတည်းပြောပါမယ်အခုလက်ရှိမုံဘက်မှာလည်းအဲ့လိုဖြစ်နေတယ်နော်အခြားဒေသတွေမှာလည်းဖြစ်နေတဲ့နေရာတွေရှိတယ်ရှားတယ်အဲ့လိုပေးမတော်ခိုင်းတဲ့စစ်တပ်ဂိတ်ရဲဂိတ်ရှိလို့ရှိရင်အဲ့ဒီပတ်ဝန်းကျင်မှာတိုင်းသားလက်နက်ကိုင်ကြီးတွေ PDF တွေရှိလာရှင်အဲ့ဒီဂိတ်ကိုဝင်ပြဖို့အတွက်ဘာတွေလိုလဲကျွန်တော်တို့ပြည်သူတွေထောက်ပံ့မယ်ဗျာကဲရှင်းရနော်ဖြစ်သွားပြီအဲ့တော့ဂိတ်ကိုပြစ်တပ်ပြီးသွားရှုပ်လို့နော်ကျွန်တော်တို့အလူခံပေးမယ်ဘာလို့လဲဒီပြည်သူတွေကိုတွားကယ်ဖို့အတွက်အဲ့ဒီစစ်ဂိတ်ကိုဖျက်မှန်ရမယ်ဆိုရင်အဲ့ဒီဂိတ်မှာရှိတဲ့ကောင်ဘယ်နှကောင်ရှိတယ်ဒီဂိတ်ကိုဝင်တိုက်ဖို့အတွက်ဘာတွေလိုအပ်တယ်လာကျွန်တော်တို့ပြည်သူထောက်ပံ့မယ်နော်ပြည်သူတယောက်ကိုတစ်ချက်50 30နဲ့စုပြီးကျွန်တော်ထောက်ပံ့ပေးမယ်ကဲရှင်းရနော်ဒီလိုကဲလို့ရရင်ပြီးတော့အဲ့တမှာဖိုက်ထားတဲ့ဂိတ်အကောင်လုံးပြစ်ပြစ်ကြီးလို့လားဘာလို့လဲလာခဲ့လားအကောင်လုံးเนาะကျွန်တော်တို့ပတ်စံမရှိဘူးเนาะဒီလူမှာရတယ်ကျွန်တော်တခွန်းမှပြောမယ်เนาะဘယ်ဂိတ်အတွက်ပြောပြီးတော့လာပြစ်မှာလုံးမဲ့အဖွဲ့စည်းရှိလို့ရှိရင်ကျွန်တော်တို့ဆက်သွယ်လာမယ်တာခံပြဖို့ကောင်းတယ်ဗျာအခုဟာကသူတို့ပုံနိုင်လဲပြည်သူပုံဘာတခွန်းမှဟုတ်တယ်ဟုတ်တယ်ရေမြုပ်နေတဲ့ပြည်သူကိုเนาะမကူညီတဲ့အပြင်ကူညီတဲ့လူတွေကိုတစ်ခါထပ်ပိတ်တယ်ဆိုတော့ဒါတော့ရုပ်မာတဲ့ကောင်တွေကဘာပေါ်မှာမရှိတော့ဟုတ်ကဲ့နောက်ပြီးတော့ဒီပုတ်ကတော့ကျွန်တော်တို့ပေါ့နော်ကျွန်တော်လေးစားရတဲ့ဘုရင်ဒီမျိုးစင်ပေါ့နော်ရှေ့တန်းတနေမှာတွားရောက်လှူဒန်းတဲ့ဟာလေးရဲ့မိခွန်းပြောတဲ့ဟာလေးတစ်ချက်နားထောင်ကြည့်လာပါနော်ဒီတီတီကခမကြီးငါမေးရောက်ရပဲအားလုံးများနဲ့ဒီတာကဝန်ကြီးရှိသူကြီးပြည်များဆရာဆရာများအားလုံးမင်္ဂလာပါလို့ပထမဆုံးနှုတ်ဆက်ပါတယ်အဲ့တော့မင်္ဂလာပါလို့ဆုဆက်လဲဆိုတော့ကျွန်တော်တို့တော်လိုင်းကြီးနယ်ပယ်ဖြစ်ဖြစ်တနိုင်ကလုံးမှာဖြစ်ပေါ်နေတဲ့တော်လိုင်းကြီးအခင်းကျင်းမှာပေါင်းဆက်စုစည်းဆောင်ရွက်မှအောင်မြင်မယ်ဆိုတော့နောက်ဆုံးကျွန်တော်တို့တွေ့တဲ့တွေ့ရှိချက်အရအခုကျွန်တော်တို့ပေါင်းဆက်စုစည်းဆောင်ရွက်ဖို့အစမှတ်ဒီပေါင်းဆက်စုစည်းဆောင်ရွက်မယ်ဆိုတော့အစီအစဉ်ကြီးရဲ့ဒါတွေ့ဆုံပွဲဖြစ်တဲ့အတွက်ကြောင့်မင်္ဂလာရှိတယ်လို့ကျွန်တော်ပြောတာပါကျွန်တော်တို့အားလုံးညီညွတ်မှတိုက်ပွဲအောင်မြင်မှာဖြစ်တယ်ဖက်ဆစ်စနစ်ကိုချိန်မွမ်းနေမှာဖြစ်တယ်ဒါကြောင့်မလို့စုစည်းညီညွတ်မှုယုံကြည်ချက်တင်နဲ့လာရောက်တွေ့ဆုံနဲ့ညီကိုအားလုံးကိုအဲကျွန်တော်နှုတ်ဆက်တာဖြစ်ပါတယ်။ဒီဘွဲမှာဆိုရင်စုံနေတယ်လို့ပြောရမှာပေါ့။88ကဂရေကနေတော်လန်ခဲ့တဲ့ကောင်းဆောင်တွေလည်းပါတယ်။နော်။လက်ရှိမြေပြင်မှာတိုင်းသားတပ်ဖွဲ့ ERO တပ်ဖွဲ့တွေနဲ့ PDF တပ်ဖွဲ့တွေကိုဦးဆောင်နေတဲ့စစ်ဒေသကောင်းဆောင်တွေလည်းပါတယ်။နောက်ဆိုကျွန်တော်တို့လိုဖက်စစ်ကြမ်းဖက်တပ်ထဲကနေဖောက်ထွက်လာတဲ့စစ်မှုထမ်းဟော
စစ်သားဟောင်းဒီလည်းပါတယ်။နောက်ပညာရေးပိုင်းအုပ်ချုပ်ရေးပိုင်းဆိုင်ရာကိုမဖြစ်မနေကျွန်တော်တို့ဖွဲ့စည်းလည်းပတ်ဆောင်ရွက်သွားရမယ်။ရက်ရွာတွေကပုဂ္ဂိုလ်ကြီးဆရာဆရာမတွေပညာရေးလည်းပါတယ်။ဆိုတော့ညာအားလုံးကဒီနေ့အားဖြင့်ဒီတွက်နေပါပြီမယ်။ဟိုစနစ်တကျပြသနိုင်ဖို့ဒါတွေကကျွန်တော်တို့ဘက်ကလုပ်ရမယ်လို့ဒီဖြစ်ကျွန်တော်တို့ဆိုတာ MOD NUG ဒီ IEC ကပြင်းအကုန်လုံးပေါ့အားလုံးရဲ့ခေါင်းဆောင်တွေလုပ်ရမယ်လို့ဖြစ်တယ်ဒီလိုပါကျွန်တော်တို့ဘက်ကတိုင်ရင်းတွေကိုစနစ်တကျစီမံခန့်ခွဲနိုင်စွာတော့လိုအပ်ချက်ကကျွန်တော်တို့အားလုံးစုစည်းရမှာကျွန်တော်တို့အားလုံးစစ်ပညာစနစ်တကျတက်မြောက်ပြီးတော့နိုင်ငံတစ်ခုကိုပြည့်စုံပြိုးထောင်နိုင်တဲ့အဆင့်ထိကိုစနစ်တကျချီကကျိုးပန်းနိုင်တဲ့ရည်ရှိရှိကြောင်းပြသရမှာဖြစ်တယ်။ကျွန်တော်တို့တွေ့ကြုံရတဲ့တွေ့ကြုံတွေကနေပြီးတော့အစိုးရကိုအကောင်အဖြစ်ပြောင်းပြီးအကောင်အညီကိုပုံမတွုံးမြင့်နဲ့ပုံမကောမွန်သောစွမ်းဆောင်ရည်တွေဖြစ်တွုံးမြင့်နိုင်စွာကြီးဖို့လိုပါမယ်။ဒါကြောင့်မို့ကျွန်တော်တို့အခုဟိုဗိုလ်တော်ကြီးပြောသားသလိုမျိုးစီစည်းဖွဲ့တွေဒီစစ်စင်ရေးစီမံချက်ပိုင်းဆိုင်ရာရေးဆွဲဖို့အစီအစဉ်တွေလက်ကျင့်ဖို့အစီအစဉ်တွေကိုကျွန်တော်တို့ချမ်းတောင်ဒေသမှာကျွန်တော်အနေနဲ့လက်တလုံးပေါ့ဒါကြီးအခြေစိုက်ပြီးတော့စီမံဆောင်ရွက်ဖို့ရှိပါတယ်။အဲကြောင့်မို့ကျွန်တော်ဒေသကဒီရမရဖတွေတိုင်းဒေသခေါင်းဆောင်တွေနေကျွန်တော်ကိုနားလည်ခွင့်လုပ်ပြီးပြီးတော့ပူးပေါင်းဆောင်ရွက်ပေးကြပါလို့ကျွန်တော်ဒီမှာရှိတုံးလေးမိသားရက်ခံခြင်းပါတယ်။ကျွန်တော်တို့စွမ်းစားရှိသလောက်ယူသားဆောင်ရွက်ပါမယ်။အလွဲဖြစ်ဖြစ်မြန်မာနိုင်ငံတော်ကြီးရဲ့လက်လက်ရေးရရှိဖို့အတွက်ပင်လုံစာချုပ်ချုပ်ခဲ့တာလည်းရှမ်းပြည်နယ်တွေပဲဖြစ်ပါတယ်။အခုဒုတိယအကြိမ်ကြောင့်စစ်မှန်တဲ့လက်လက်ရေးကြီးရရှိဖို့ကျွန်တော်တို့ရှမ်းပြည်နယ်ကပဲစတင်ပြီးဆောင်ရွက်သွားနိုင်တယ်ဆိုတဲ့ပုံရိပ်မျိုးအတူတူရေးထိုးဖို့ကြိုးစားကြပါစို့လို့တိုက်တွန်းနေတဲ့ကျွန်တော်ဒီလိုချုပ်ပါကျေးဇူးတင်ပါကဲဒါတော့ဘုန်းကြီးတို့ဆင်ပြီလို့ဖြစ်ပါတယ်နော်အဲ့တော့သူရဟောပြောချက်တွေတော့ရမ်းပဲကောင်းပါတယ်နော်ကျွန်တော်တို့ဆင်ရှမ်းပြည်နဲ့ရောက်ပြီပေါ့နော်ဟုတ်ကဲ့နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီသတင်းတူသုံးဖို့တင်ဆက်ထားတဲ့ဒီခစ်တက်ကပြူလေးကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်နော်ဒီပါနေကိုမန္တလေး PDF ကနေစံအိတ်အပိုင်း900နဲ့ငွေသားကျပ်350မတ်တီတူတန်းပေးခဲ့တယ်လို့မန္တလေး PDF ကနေဒီကနေ့စက်တင်ဘာလ19ရက်နေ့မှာပဲတရားဝင်သတင်းထုတ်ပြန်ထားပါတယ်2029စစ်စင်ရေးအတွင်းမိုးကုံးမြို့နယ်မှာရှိတဲ့အထက်ညောင်ကုန်းကျေးရွာအောက်ညောင်ကုန်းကျေးရွာဖြူရောင်ကြောက်တလုံးနယ်လွယ်မွန်းကျေးရွာတွေကစစ်တပ်ခံရတဲ့ပြည်သူတွေကိုအိမ်တော်စုတစုစံတအိမ်နှုံးအပြင်ငွေသား5000ကျပ်စီပေးအပ်တူတန်းခဲ့တယ်လို့ဆိုပါတယ်အဲ့ဒီလိုစံအိမ်တွေနဲ့ငွေသားတွေကိုအမှန်တကယ်လိုအပ်နေတဲ့ပြည်သူတွေစီမန္တလေးပြည်ထောင်နဲ့အတူမိုးကုံးအခြေစိုက်ပရဟိတအသင်းအဖွဲ့တွေပူးပေါင်းပါဝင်မှုနဲ့ပေးအပ်တူတန်းနိုင်ခဲ့တယ်လို့လည်းမန္တလေးပြည်ထောင်ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်လက်ရှိမှာတော့မန္တလေးပီဒီအက်တပ်တွေဟာမန္တလေးတိုင်းအတွင်းမှာမဟာမိတ်ပူးပေါင်းတပ်တွေနဲ့အတူစစ်ရေးပေါ်ဆောင်မှုတွေလုပ်နေခြင်းနဲ့တစ်ဖက်မှာလည်းစစ်တမ်းခံရတဲ့ပြည်သူတွေကိုတတ်နိုင်တဲ့ဘက်ကနေကူညီမှုတွေပြန်လည်လှုပ်ဆောင်ပေးနေတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲမို့မန္တလေးပီဒီအက်ဆက်ဆက်နော်အဂျမ်ပါစစ်ကောင်စီကစီဒီအမ်ဝန်ထမ်းနဲ့နာမည်တူတဲ့သူကိုတော့နိုင်ငံကူးလက်မှတ်ရှောက်ထားလို့မရအောင်ပိတ်ထားပြီးဝန်ခံချက်နဲ့အတူလက်ထုံးငွေပေးမှသာနိုင်ငံကူးလက်မှတ်ရရှိတဲ့အခြေအနေဖြစ်နေတဲ့အပြင်သူလောက်ကနဲ့စီဒီအမ်ဝန်ထမ်းတွေကိုလည်းနိုင်ငံကူးလက်မှတ်ထုတ်မပေးဖို့ပိတ်ပင်ထားတယ်လို့သိရပါတယ်။လက်ရှိမှာအကြဖတ်စစ်ကောင်စီကစီဒီအမ်ဝန်ထမ်းတွေကိုအမည်ပြည့်စည်ရင်သွင်းထားတဲ့အတွက်နိုင်ငံကူးလက်မှတ်ပါထုတ်မပေးဖို့ပိတ်ပင်ထားရကနေအခုထပ်ပြီးစီဒီအမ်ဝန်ထမ်းတွေနဲ့နာမည်တူတဲ့သူကိုတော့နိုင်ငံကူးလက်မှတ်ရှောက်ထားလို့မရအောင်နှီးမျိုးစုံနဲ့ဝန်ခံချက်တွေရေးခိုင်းပြီးလက်ထုံးငွေတောင်းနေတယ်လို့နိုင်ငံကူးလက်မှတ်ရှောက်ထားတဲ့သူတို့ကပြောထားပါတယ်။လက်တော်မှာလည်းကျမ်းမာရေးဝန်ကြီးဌာနက CDM လုတ်ထားတဲ့ဆရာဝန်နဲ့နာမည်တူလို့ဆိုပြီးစစ်ကောင်စီကနိုင်ငံကူးလက်မှတ်ရှောက်ထားတဲ့သူကိုထုတ်မပေးပဲနေပြည်တော်ကိုစတင်ခိုင်းပြီးစတင်ပြန်တော့လဲ passport ကမရသလိုအဲ့ဒါနဲ့နောက်ဆုံးဝန်ခံချက်တင်ပါဆိုလို့ထပ်တင်ပြန်တော့လဲမရဘူးလို့နိုင်ငံကူးလက်မှတ်ရှောက်ထားခဲ့သူတို့ကရှင်းပြထားပါတယ်အလားတူစင်ကာပူနိုင်ငံကိုအလဲသွားဖို့အတွက်တောင်ကြီး passport ရုံးပါနိုင်ငံကူးလက်မှတ်ရှောက်ထားခဲ့သူတို့ကိုလည်းပညာရေးဝန်ကြီးဌာနက CDM လုတ်ထားတဲ့ဆီယမတူနဲ့နာမည်တူလို့ဆိုပြီးဟိုချင်းဒီချင်းဝန်ခံချက်တွေတင်ခိုင်းတဲ့နာမည်တူတော့ကြောက်နေပြီ6လကြာတဲ့အထိနိုင်ငံကူးလက်မှတ်ထုတ်မပေးဘူးလို့တောင်ကြီးမြို့မှာနိုင်ငံကူးလက်မှတ်ရှောက်ထားသူအမျိုးသမီးတူကပြောထားပါတယ်အလားတူလက်ရှိရန်ကုန်မြို့မှာလည်းဒါမျိုးတွေဖြစ်ပွားနေတယ်လို့နိုင်ငံကူးလက်မှတ်အကျိုးဆောင်ပွဲစားတူကပြောထားပြီးဒီလို CDM ဝန်ထမ်းတွေနဲ့နာမည်တူတဲ့နိုင်ငံကူးလက်မှတ်လုတ်တဲ့သူတွေဆို VIP လမ်းကြောင်းနဲ့လက်ငွေပေးပြီးလုပ်နေရတယ်လို့အဲ့ဒီလိုနီးနဲ့ passport အမြန်ရဖို့အတွက်အ ਨੇ စုံငွေကျပ်330ကျော်ဈေးပေါက်နေတယ်လို့လည်းနိုင်ငံကူးလက်မှတ်အကျိုးဆောင်ပွဲစားတဦးကပြောထားပါတယ်။ဒါ့အပြင်အဂျမ်ပါစကောင်စီက CDM ဝန်ထမ်းတွေတင်မကသူ့လက်အောက်ခံ NaN CDM ဝန်ထမ်းတွေကိုလည်းနိုင်ငံကူးလက်မှတ်ထုတ်မပေးဖို့ပိတ်ပင်ထားတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲနောက်ဆုံးသတင်းတစ်ခုထပ်ကြည့်ရအောင်နော်။ရဲတရင်တပ်ဖွဲ့ရုံးရဲချင်းချင်းချရတဲ့တရင်။ခနာဆိုင်ရာသတင်းပေါက်ဂျာမူတန်တရားနဲ့စစ်စစ်ခံနေရတဲ့ရဲတက်ချက်ကြီးမင်းမင်းဆိုတဲ့သူကနေပြည်တော်ကနေဆင်းလာပြီးလာစစ်ဆေးတဲ့ဒုရဲမှူးကြီးအောင်နေလင့်အပါဝင်
ရဲရရှိသုံးဦးကိုဓာတ်နဲ့ထိုးတက်လိုက်ရမှာသူရဲမှုတဦးကတော့ပွဲချင်းပြီးကိုသိသွားပြီကျန်တဲ့နှစ်ဦးကဒဏ်ရာတွေရထားချာချာအပြင်းရပြီဒင်းရှင်မြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်စတင်ဘလာ16ရက်နေ့ဖြစ်တဲ့မနေ့ကမနေ့ပိုင်းမှာပဲပသိမ်မြို့အမှတ်9ရက်ကွက်ကရဲတဲ့တက်ဖွဲ့ရုံမှာနေပြည်တော်ကနေဆင်းလာတဲ့ဒူရဲမှုကြီးအောင်နေလေးဒူရဲမှုဇော်မင်းဒူရဲမှုအောင်ကိုမင်းဆိုတဲ့သူအရာရှိ၃ဦးဟာဌာနဆိုင်ရာသတင်းပေါက်ကြားမှုတန်တရားနဲ့ဖမ်းဆီးစစ်ဆေးခံရတဲ့တက်ချက်ကြီးမင်းမင်းကိုစစ်ဆေးဖို့ရောက်လာတယ်ဆိုပါတယ်အဲ့ဒီချိန်တက်ချက်ကြီးမင်းမင်းဆိုတဲ့သူကဒူရဲမှုကြီးအောင်နေလေးအပါအဝင်ရဲရာရှိ၃ဦးစလုံးကိုဓာတ်နဲ့ထိုးတက်ရမှာဒူရဲမှုအောင်ကိုမင်းဆိုတဲ့သူကပွဲချင်းမိကိုသိသွားတယ်အပြင်ဒူရဲမှုကြီးအောင်နေလင်းကဘိုက်ပွင့်ထွက်သွားပြီနောက်တဲ့ဒူရဲမှုဇော်မင်းဆိုတဲ့သူကဘိုက်နဲ့ပေါင်မှာဓာတ်ထိုးဒဏ်ရာတွေနဲ့ပသိမ်စေယုံကြီးကိုပို့လိုက်ရတယ်လို့ရဲတရင်ရှိမိကပြောထားပါတယ်။ဓာတ်နဲ့ထိုးတဲ့တက်ချက်ကြီးမင်းမင်းဆိုတဲ့သူကပသိမ်မှာတာဝန်ကျနေတာအာနာမသိငင်ကတည်းကအတော်ကိုကျနေပြီဖြစ်လို့ပသိမ်မှာနေတဲ့ဆရာကြီးတွေကတော်တော်ကိုပြဿနာကြီးပုံရပြီ။အခုဓာတ်နဲ့ထိုးတဲ့တက်ချက်ကြီးမင်းမင်းဆိုတဲ့သူကတော့မနက်ပိုင်းမှာထွက်ပြေးသွားပြီမဲ့ညနေပိုင်းမှာပြန်မိသွားပြီဖြစ်လို့အခုတော့ဓာတ်ထိုးမှုရောဌာနဆိုင်ရာတရေပေါက်ကြားမှုရောရခိုင်မြန်နယ်ကို73စီခိုးသွင်းမှုတွေနဲ့ပါစစ်ဆေးဖို့ဒူရဲမှုကြီးအောင်နေမျိုးဆိုတဲ့သူကိုဆက်လက်တာဝန်ပေးထားတယ်လို့ရဲတရင်ရင်းမြစ်ကပြောထားပါတယ်။ဒီကိစ္စမှာတက်ချက်ကြီးမင်းမင်းနဲ့ရဲတက်ချက်ဇော်ကြီးဆိုသူတို့နှစ်ဦးကပသိမ်မြို့မှာရှိတဲ့ရဲတပ်ဖွဲ့ဝင်တွေကိုရခိုင်မြန်နယ်ရှေ့တန်းစစ်မြေပြင်လွှတ်မဲ့တဲ့ဒင်းပေါက်ကြားမှုရောရခိုင်မြန်နယ်ကို73စီမှောင်ခိုးတင်သွင်းမှုတွေနဲ့ပါတိုင်ကြားချက်ရှိထားတာဖြစ်လို့အခုတော့ရဲတကြက်ကြီးမင်းမင်းတူတဲ့ဖန်စီခံလိုက်ရတာဖြစ်ပြီးရဲတကြက်ဇော်ကြီးဆိုတဲ့သူကလွတ်မြောက်သွားတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲဒါတော့နော်ရဲရှင်းရှင်းချရပြဿနာလေးပေါ့နော်။ဒါမျိုးတွေမြင်များကြားချင်ပါရဲ့နော်။နောက်ထပ်လည်းပေါ့နော်ရဲရှင်းရှင်းပြဿနာတက်တဲ့ဟာလေးကိုပြောထားတယ်ဇော်ဘုံရဲ့ research ကြည့်အောင်နော်။တဝဲပဲရောက်သွားတယ်ဗျ။တဝဲခရိုင်တည့်ရဲ့ချောင်းပြောနေမှာ။မနေ့ညတက်ပြက်နေပေါ့နော်။အဲ့ဒီရဲစခန်းမှာဖြစ်တဲ့ဖြစ်စဉ်ပေါ့နော်။အဲ့ဒီရဲစခန်းကနေရင်းကောင်းဆောင်ကနန်းဝင်းလို့ခေါ်တယ်ပေါ့နော်။အဲ့ဒီနန်းဝင်းကမနေ့ကဒါတော့တရဲတက်ကြက်မင်းမင်းဦးကိုရိုက်တယ်နော်ရိုက်တော့ကြတော့ရဲတက်ကြက်မင်းမင်းဦးကအခုလက်ရှိဆေးုံတက်နေရတယ်နော်ပါအောင်ရိုက်တယ်တဲ့နော်အဲ့ဟိုကမကျင်းတဲ့လို့ဆိုပြီးဆေးုံသွားတက်တယ်နောက်တစ်ခုကရဲတက်သားဆန်းလင်းကဆန်းလင်းကံပါအောင်ကရိုက်တယ်တဲ့အဲ့တော့အဲ့ဒီတဝဲရဲစခန်းမှာဖြစ်ပြနေတာကအဲမနေ့7နာရီလောက်ဆိုလို့ရှိရင်တဲ့ညနေမှုကတဲ့7နာရီ9နာရီပေါ့နော်အဲ့ဝင်းကျင်ဆိုရင်အရက်စတော့ပြီတဲ့အစင်နိုင်ကြလို့ရှိရင်နဲ့အဲတော်ဒူရဲမှုသိမ့်တိုက်ပေါ့နော်စကမ်းမှုပေါ့ဒူရဲမှုသိမ့်တိုက်ကစတော့လေတဲ့7နှစ်နိုင်ကြရင်နဲ့နေရင်းကောင်းဆောင်နန်းဝင်းရစတော့လေတဲ့နော်ခိုင်လုံချက်တဲ့ဒီမှာအတန်ပိုင်းဒီဗီဒီယိုအတန်ပိုင်းဒီပို့ထားပြီနော်အဲ့တော့ကိုပြဒနာကိုရှင်အဲ့တော့နောက်တော့ရဲမှုထွန်းအောင်ကျော်ပေါ့နော်ဒီရဲမှုထွန်းအောင်ကျော်ကမြို့နယ်မှုပေါ့ဒီရဲမှုကအဲနည်းနည်းဟိုလူမှုရေးကိစ္စတွေလည်းဖောက်ပြန်တယ်လို့ပြောတယ်သူမိမမနိုင်လို့သူ့ကိုထားခဲ့ပြီတဲ့အဲ့ဒီမှာရဲတသားမလေးကိုတဲ့မထီတရီတွေပြောတယ်တဲ့နော်အဲ့ဒါတော့ကိုပေါ့ကိုရှင်ကျွန်တော်ကတော့ဒီမှာပို့ပေးတဲ့အတော့ကိုကျွန်တော်ကပြောဖို့ပြောရမယ်ဒီလိုမျိုးဟိုအကျင့်ပြတ်နေတဲ့တရားဥပဒေစိုးမိုးမှုကိုကိုယ်တိုင်ကဟိုစီကံမလိုက်နာပဲနဲ့နော်ဒီလိုမျိုးတွေလုပ်နေတယ်ဆိုရင်တော့ခင်ဗျားတို့အဲ့တရားချောင်းစကန်ပေါ့နော်တဝဲခရိုင်တရားချောင်းစကန်နော်အမှအခုရဲတက်ချက်မင်းမင်းဦးကိုပါရိုက်ခန္ဓာရတယ်ရဲတက်သားဆန်းလင်းကံကိုရိုက်ခန္ဓာရတယ်ရဲမှုမျိုးနယ်မှုထုံးအောင်ကျော်ကအဲ့ဒီမှာကောင်မလေးနာမည်တော့မပြောပါဘူးเนาะအဲ့ကောင်မလေးကိုနာမည်လေးလုံးနဲ့အဲ့ဒီကောင်မလေးကိုเนาะမထီတတိနဲ့အဲ့လိုမျိုးလုပ်ဖို့အတွက်ကိုကြံစည်တယ်တဲ့เนาะအဲ့အဲ့ဒါလေးပြောခြင်းနေကဲဒါတော့เนาะသူရဲဘက်ချင်းချင်းနေလို့တက်ပြက်နေတဲ့နေသားဖြစ်ပါတယ်เนาะကြည့်လိုက်တယ်ဆိုရခိုင်ပတ်ဝန်းကျင်ကဒီရဲစခန်းနေပေါ့เนาะဒီရခိုင်ဒီအာရခတက်မတော်ကိုကြောက်ပြီးမှသွေးပြစ်နေကြတယ်တော့သိပါအောင်เนาะဟုတ်ပြီကျွန်တော်တက်ပါတော့တောင်တုံးဘက်ကိုတက်လာတယ်တဲ့ BGM နဲ့ဒီအကြက်ဖက်တက်မတော်ကိုတိုက်ခိုက်နေနေလိုက်တဲ့တင်းလေးချက်တော့ကြည်လာတော့နော်စက်တင်ဘာလ10ရက်နေ့ကဖာပုံဘက်ကိုစစ်ကြောင်းထိုးလာတဲ့တက်မတော်နဲ့ BGM ပူပေါင်းစစ်ကြောင်းကို KNN နေပူပေါင်းတက်များကတောင်တုံးလုံးတစ်ဝိုက်မှာတိုက်ခိုက်ခဲ့လို့တိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်ဂရိုင်းတိကနေတောင်တုံးလုံးကိုပူပေါင်းအဖွဲ့စစ်ကြောင်းထိုးတဲ့အချိန်မှာတောင်တုံးလုံးအောက်ဖက်နဲ့အထက်ဖက်အနီးဝန်းကျင်မှာ KNN နေပူပေါင်းအဖွဲ့ကပိတ်ဆို့တိုက်ခိုက်တာပူပေါင်းစစ်ကြောင်းအဖွဲ့မှ60ဦးထံမှနေတိကြိုက်တိတ်ဆုံးခဲ့ပြီးစစ်ကြောင်းများဆက်မတိုးနိုင်ပဲဂရိုင်းတီကိုတက်ပြန်ဆုတ်ခဲ့ရတယ်လို့အဆိုပါနယ်မြေကန်တွေကပြောဆိုထားပါတယ်။ဒါ့အပြင်ဂရိုင်းတီမှတမတော်နဲ့ BGF ပူပေါင်းတပ်စခန်းကိုပြီးခဲ့တဲ့3ရက်ခန့်ကလည်းတော်လိုင်းရေးတပ်ဖွဲ့ကဒရုန်းအသုံးပြုပြီး120ဘုံးတိနဲ့တွားရောက်တိုက်ခိုက်ခဲ့လို့တမတော်ပူပေါင်းတပ်စခန်းဘက်ကတိကြိုက်တိတ်ဆုံးမှုလည်းရှိနေတယ်လို့သိရှိရပါတယ်။ဂရိုင်းတီစခန်းဒရုန်းနဲ့တိုက်ခိုက်ခံရပြီးတဲ့နောက်
တမရောပူပေါင်းတပ်စခန်းကနေလက်နက်ကြီးအစမပြတ်ပစ်ခတ်မှုရှိပြီးအဝေးပြင်းနဲ့အနီးပြည့်နှစ်ဆင့်အသုံးပြုကခီတဲလီဒေသအခေါ်ပူမာဟဲစတဲ့ကျေးရွာများနဲ့တမဟာတစ်ဘက်ကိုပစ်ခတ်ခဲ့တယ်လို့သိရှိရပါတယ်ရှင်။ကဲနော်ဒါကတော့သတင်းကောင်းလေးပါပဲနော်60လောက်အထိခိုက်ရှိသွားတယ်ဆိုတော့တော်တော်ကောင်းတဲ့သတင်းလေးပဲဖြစ်ပါတယ်နော်။โอเคနောက်ထပ်သတင်းပုတ်ကတော့ဗောနော်ဒီကျွေးပုံရွာမှာဒီတိုက်ခိုက်မှုအတွေ့ပါဗောနော်စစ်ကောင်စီတပ်ဖက်ကဗောနော်ဒီမြို့သမီးဆက်နက်ဦးတည်ဆုံသွားတဲ့သတင်းနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့တစ်ချက်သွားကြည့်လောက်နော်အန်တိုင်းစကိုင်းမြို့နယ်ရဲ့ကျွေးပုံရွာအနီးမှာစက်တင်ဘာ18ရက်မနက်ပိုင်းကကျွေးပုံရွာဒေသခံတွေစီးနှင်းလာတဲ့မော်တော်ယာဉ်တိုက်ခိုက်ခံရပြီးမြို့သမီးဆက်နက်ဦးတည်ဆုံခဲ့တယ်လို့စစ်ကောင်စီရဲ့သတင်းစာတွေမှာဖော်ပြပါဗာတယ်အဲ့ဒီဒေသခံတွေဟာတောင်ယာလုပ်ငန်းဝင်ဖို့မော်တော်ယာဉ်နဲ့သွားတဲ့အချိန်ကျွေးပုံရွာအနောက်မြောက်ဘက်တမိုင်ခန့်အရှောက်မှာကာကွယ်ရေးတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်တာကြောင့်တေဆုံးသွားတာလို့ဆိုပါရစေ။ဒီတိုက်ခိုက်မှုအတွင်းနောက်ထပ်လူ3ဦးလည်းထိခိုက်ဒဏ်ရာရခဲ့ပြီးစကိုင်းမြို့ပြည်သူ့စစ်ရုံးမှာစစ်ကူတမှုပေးနေတယ်လို့စက်ကောင်စီကပြောပါတယ်ရှင်။အဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောထားတဲ့ကျော်စိုးဗီဒီယိုရဲ့အဲ့ကျော်စိုးကထပ်ပြီးတော့ဗောနော်ဒီပြူရွာတွေထမင်းငတ်နေတဲ့အကြောင်းဗောနော်အစာတွေအစာရေစာပြတ်တောက်နေတဲ့အကြောင်းပြောထားတဲ့ဗီဒီယိုလေးတစ်ချက်လောက်ကျွန်တော်သွားကြည့်လာနော်။အဲ့တော့ဒုတိယသတင်းကိုဆက်ပြီးတင်ပြပေးချင်ပါတယ်။ဒါကတော့စက်တင်ဘာလ18ရက်နေ့ကစကိုင်းမြို့နဲ့ဆက်တော်မြို့ကြားမှာရှိတဲ့ကျွဲပုံကျွာကျွဲပုံကျွာအဲ့ရွာမှာအမျိုးသားအမျိုးသမီးအမျိုးသားအမျိုးသမီးအားလုံး16ယောက်တို့ကဒီရွာတွေကနေပြီးတော့ရွာတွေကနေပြီးတော့ကျွန်တော်ရွာပြင်မှာရှိတဲ့လေကွက်မှာသွားပြီးတော့စိုက်ပွေးလုပ်ဖို့တော့သွားတယ်ကားနဲ့သွားတယ်သွားတဲ့ခါမှာ PDF ကနေပြီးတော့ရွာပြင်မှာချောင်းပြီးတနက်နေ့ပြစ်တယ်အဲ့မှာပါတဲ့အမျိုးသမီးကားဝန်မှာပါစကိုင်းမြို့နဲ့တော့ဝေးတယ်ဆက်တော်မြို့နဲ့နီးတယ်ဒီကျွဲပုံကျွာ area မှာရှိတဲ့တကြောကဆစ်သွေးကြွားတဲ့အားကောင်းတဲ့ရွာတွေဖြစ်တယ်။ပြီးခဲ့2023ခုနှစ်ဧပြီလကလည်းကျွဲပုံကျွာကိုဆစ်သွေးကြွားတဲ့ဒရော်ဘုံနဲ့ချတယ်။အဲ့ဒီမှာဆိုရင်ကလေးငယ်9ဦးပေါင်း8ယောက်တည်ဆုံခဲ့ရတယ်။အဲ့ဒီကျွဲပုံကျွာပြပြပြစောလီရွာလို့ပြောရနော်။နေဦးပဲ။အားလုံးကျွန်တော်တို့က73ရက်8ရက်21ယောက်ရှိပါတယ်။အဲ့ဒီမှာတည်ခဲ့ရတာထိခိုက်ဒဏ်ရာရတဲ့လူတွေဆိုလည်းပဲကျွန်တော်အယောက်40လောက်ရှိသွားပြီ။အဲ့တော့ဒီနေရာမှာကျွန်တော်တင်ပြချင်တာကဒီကျွဲပုံကျွာမှာရှိတဲ့ပြည်သူတွေရဲ့တရားမျှတမှုဘယ်သူကရှာပြီးမှာလဲ။ပြူစောတီတွေနော်ပြူစောတီတွေကျွန်တော်ပြောပါမယ်တက်ဆိုင်ရာတိုင်းဒေသကြီးစစ်တိုင်းမှုကြီးနဲ့တက်ဆိုင်ရာကျွန်တော်တို့ရဲတပ်ဖွဲ့နဲ့ပဲတက်ဆိုင်ပါတယ်တက်ဆိုင်ရာတာဝန်ရှိသူများကလုံးဝလုံးဝဖြစ်ချင်းနိုင်ရင်လုံးဝမရှိပါဘူးတကယ်ကိုကျွန်တော်ငတ်နေကြပါပြီဒါကျွန်တော်တို့ကဟိုအရှိကိုကျွန်တော်အရှိစီစဉ်လဲရှိမှာမဟုတ်ဘူးနော်ဒီပြူစောတီတွေဘယ်သူမှကြည့်မဆိုင်ဘူးဒီတိုင်းတော့တင်ပြမယ်ကျွန်တော်ကောင်းတာလုပ်တဲ့အောင်ကျွန်တော်ကောင်းကောင်းရေးဝင်တင်ပြမယ်လက်ရှိကျွန်တော်တို့ဒါမြိုင်မြို့နယ်မှာပြည်သူရဲကပြတ်နေပြီ။တနည်းအားဖြင့်ကျွန်တော်ပြည်သူစစ်ကြွာရဲကပြတ်နေပြီ။အဲ့တော့ဒီဘက်မှာကျွန်တော်တို့ကဒီစစ်သွေးကြွာရွာတွေကတော့ဥဆိုပြီးတော့ခင်ဗျာခုံးလိုက်ပေါက်လိုက်နေ။ဟာပြည်သူစစ်ကြွာတွေအောင်မှာအငန်းငယ်အပြည့်ပြည့်နေကျွန်တော်တို့က6ပဲ့အကုန်လုံးခင်ဗျာလူတွေကလူယုံမပေါ်တော့ဘူး။လူယုံမပေါ်တော့တကယ်ပကတိရှိတယ်ကတော့ကျွန်တော်ပြောတာမဟုတ်ဘူးဆိုရင်အဲ့မှာတက်ဆိုင်ရာပုံကောများနေတယ်ဒီမြိုင်မြို့နယ်မှာပြည်သူစစ်ကြွာဆေးပြီးတော့ဖုံးဆက်ပြီးမေးပါ။ဘာလို့ကြုံနေရလဲပြောပါ။တကယ်ငတ်နေပြီ။ကျွန်တော်တို့တရတရဆက်သွဲတဲ့ဖုန်းတွေမနေဘူးပဲအဲ့ဒီပြည်သူစစ်ကြွာတွေကမဆက်နေပို့တာမနေဘူးပဲ။ဖြစ်ရှင်းပေးကြပါဒီပြည်သူစစ်ဒီပြည်သူစစ်ရွာတွေမှာအငန်းငတ်ပြက်ပြက်ဖြစ်ပြီးတော့ဒီစစ်သွေးကြွာရွာတွေမှာဥဆုံးနာတို့မှာသူတို့ရဲ့ဒေသအတွက်တော့ကောက်ပဲတင်တွေ့အောင်နေခိတ်တရလည်းအေးစေးပဲအမင်းဘယ်ရွာလဲဘယ်ရလာလဲမမင်းတို့တာအဲ့တော့ဒီနေရာတော့ကျွန်တော်တို့ဒါအခုကကျွန်တော်ဗျောင်းပြက်ဖြစ်နေဒီကရိတ်ခါမပြက်ကဟိုဘက်ကရိတ်ခါပြက်တယ်မင်းတို့အချမ်းပတ်လေနော်အချမ်းပတ်စစ်ထက်ကအဲ့လိုဖြစ်ရမှာပေါ့အဲ့တော့ဒီပြဿနာတော့ကျွန်တော်ဖြေရှင်းပေးဖို့လိုတယ်ပြီးတော့ကျွန်တော်အဲ့မှာပြည်သူစစ်ကြွာတွေကိုစစ်သွေးကြွာတွေကဘေးရွာပြန်ချောင်းပြီးတော့စနိုက်ပါနဲ့လမ်းပြနေတယ်ပေးနေကြတာမနေဘူးကျွန်တော်လည်းအဲ့ဒီရိုင်းမိုးနဲ့ပတ်သက်ကျွန်တော်အရန်ကိုကျွန်တော်စိတ်မကောင်းဖြစ်တယ်တကယ်ကိုစိတ်မတော်တော်လေးကိုကျွန်တော်ဆိုးဆိုးဝါးခံနေရပြီဟိုတကလည်းနာမည်နဲ့တက်ပြောလေနော်ဘယ်သူနာမည်အဲ့ရခေါင်းဆောင်နာမည်ထည့်ပြောလေအဲ့ဒါမှပဲအစီအကျော်ပေါ့ရိုင်းမိုးနဲ့အချင်းရိုင်းမိုးနဲ့မှပြည်သူစစ်စစ်ကြွေးရတယ်အချင်းတွေတော်တော်လေးကိုကျွန်တော်ဆိုးဆိုးဝါးဖြစ်နေပြီအဲ့ကျွန်တော်လည်းဒီမှာသတင်းမှန်ဂရုကနေပြောတန်းရည်ဆိုးဝါးဖွဲ့မေးတာမဖြစ်ဘူးလေဟာမဖြစ်တော့ကျွန်တော်ဘာလုပ်ရမှာကျွန်တော်လုံးချာမရှိဘူးကျွန်တော်ကဒီလိုမှမအောင်ကျွန်တော်လုံးချာတကယ်အဲ့ဒီမှရှိတဲ့ပြည်သူရဲ့တကယ်အစစ်မှန်မရေခါကြီးယူပြီးသွားလူလေနော်အဲ့ဒါလွတ်လို့ရတာပဲဘာလို့ကြောက်နေလဲတကယ်အစ်စင်မအဲ့တော့နောက်ဆုံးမြာကျွန်တော်ပခုတ်ကူနဲ့မြန်ကို join ထားတယ်ကားနဲ့သွားရင်ခင်ဗျာ50ကားမြန်သွားရင်လမ်းလဲမပွင့်ဘူးအဲ့ပခုတ်ကူခရိုင်ရအဆိုးဆုံးပဲခင်ဗျာပခုတ်ကူရအဆိုးဆုံးပဲတကယ်ခင်ဗျာဆိုးရမှာတကယ်ဂန်ခေါခရိုင်ဆိုးရမဟုတ်ဘူးဂန်ခေါခရိုင်မဆိုးပခုတ်ခရိုင်အဆိုးဆုံးဟိုနေရာလည်းမချိန်ပြီဒီနေရာလည်းမချိန်ပြီဖြစ်နေတာပခုတ်ကူကနေရေသူချိုးသွားခင်ဗျာအဲ့မှာဝုံတိုင်းဂျုံသွားမြန်သွားလို့မရဘူးဒီဘက်ကိုသွားအောင်မလားခင်ဗျာမြိုင်ဘက်သွားမသွားလို့မရဘူးအဲ့ဒီဘက်ကိုခင်ဗျာသွားအောင်မလားသွားလို့မရဘူးပေါက်ပွဲသွားမှာတွားလို့မရဘူးအဲ့တော့ဒီအချိန်တွေတော့ကျွန်တော်တို့စဉ်းစားဖို့တော့လိုတယ်တနေ့တနေ့လဲကျွန်တော်အဲ့ဒီတနေ့တနေ့ပေါ့ဗျာနှစ်တွေလာပြောင်းလာတယ်အဲ့ဒီဒေတာလုံချိုးချင်ဘာမှတိုးတက်လာမှုလုံးဝမရှိဘူးကဲဒါဆိုတော့သိချင်နော်ဒီပြူစော်ရီယာတွေဘာမှကြည့်မဆိုင်ဆိုတာသိနေတယ်ဗျာနော်
ကဲနောက်ဆုံးမှာတော့ဗောနော်ပြူစောတိရာတွေဘလောက်ပဲငှက်ပြက်ငှက်ပြက်ဗောနော်ခုပြည်သူချင်းပြည်သူချင်းကုနေတဲ့ဒီကိုစီတို့ရဲ့ဗောနော်ရိတ်ခါတွေတွားယူတဲ့ခါမှာရိတ်ခါတွေအမြောက်များစွာစုစောင်းမိတယ်ဆိုတဲ့ဗီဒီယိုလေးဗောနော်ကျွန်တော်တို့တော်ပြီးကြည့်အောင်เนาะအဲ့တော့ဒါတွေဒီဗီဒီယိုလေးမြင်ရင်တော့မကြော်စိုးကတော်တော်လေးဗောနော်မနာလို့ဖြစ်အောင်ဗောနော်ထားလို့ချိန်ထားလူခံအောင်မလေးကျွန်တော်အရင်ကိုကျွန်တော်တို့အရင်ခဏတိုင်းသမားလေးစီတည်ဟာဒုက္ခပဲ၄နာရီညီမတို့၃နာရီခါတယ်၄နာရီမနာတော့တင်းမနာမတင်းမနာတို့ချက်တော့ပြည့်ကြတော့မှာအေးဟုတ်တယ်ကွအကောင်းကျတာဒီမအေလို့တကောင်အာနာယူလိုက်တယ်အခုအခွေးသားမပါအဲညီမညီမစမတော်တော့လိုက်အဲ့ဆိုအရင်ဆုံးပြလိုက်တာဗာမရှိဘူးဟုတ်လားလေးစားပါလေဟုတ်ကဲ့ပါဒါမှပြောနေတော့ခွေးစားမပါဘူးတဲ့ဒါတော့ဟာမနေဘူးနော်လူတွေစားဖို့အတွက်ပေးကဲကျော်စိုးရေဝင်ကြည့်တော့ပါဦးကဲကျော်စိုးရေဝင်ကြည့်တော့ပါဦးနော်ဒါမှနေတာမဟုတ်ဘူးရိတ်ခါတွေကမင်းပြူရတယ်ပဲထမင်းကပ်ပါနော်ဒီမှာပြီးသူရွာတွေကဘာမှထမင်းကပ်စရာအကြောင်းမရှိဘူးအမေသားလေးအမေတပည့်အတွက်ပဲတယ်နော်ဒါမှကြည့်လိုက်နော်တေချာပြောထားတယ်ခွေးစားမပါဘူးနော်လူတွေကနော်မဟုတ်စစ်ခွေးတက်ခွက်မှာလည်းဒီလိုမျိုးပြည်သူလှူတဲ့ရိတ်ခါစားမှုလားလို့မေးကြည့်ပါဦးဒီကောင်တွေဒီလိုရိတ်ခါဆိုမမြင်ဘူးတစ်ခါမှခွန်းသားတော့သဘောရောကောင်းစားမှာဟုတ်ကဲ့ဟုတ်ပေါင်းချားလေးเนาะဒါဝယ်ထားတဲ့ပေါင်းချားလေးပါဓမ္မအားလုံးပြီးကြပါဘူးအမီမသိလူတယောက်လှူပါလားအော်အမီမသိလူတယောက်ဒီအိတ်ကြီးကနာမည်မပြောနဲ့ဟုတ်ကဲ့ဟုတ်ကဲ့ပါလို့ကျေးဇူးတင်ပါတယ်လေးစားပါတယ်เนาะလှုပ်တဲ့လူတွေအားလုံးကိုခက်မြန်နဲ့ပြီးချိန်ကြပါပြီဗျာကဲရိတ်ခါတင်ကြမှာဆိုเนาะဟုတ်ကဲ့ဒီဘာမျိုးခက်လာလို့喂喂叫叫喂喂啦啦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 啦ပြည်သူပြည်သူချင်းကိုရိတ်ခါနေတာမဟုတ်ဘူးအမေဘောမမကျွန်တော် location ပြန်ချပေးထားတယ်ဟုတ်လားမဟုတ်လားမသိဘူးရောက်မှားနေတာမသိဘူးကိုစီကားတော့နည်းနည်းတီးသွားရနော်တခြားကိုစီကလော်လီလေးနဲ့တော့ရပါဟုတ်တော့ဘယ်သူအစီနဲ့တော့ဆရာတော့ပဲမဟုတ်ဘူးဥစားဥစားလည်းကြွားတယ်တော့တယ်မမေမိုးလည်းချုပ်ပြီမင်္ဂလာပါဓမ္မပေါင်ကူဝင်းတို့ဥဆောင်ပြီးတော့ဒီဒီနော်ဟောရသေးဟောရသေးမှာဒါအပတ်တိုင်းလူခံတယ်နော်အပတ်တိုင်းပြည့်ဘူးလားဟုတ်ပါဘူးအပတ်မှမပြည့်ဘူးအပတ်တိုင်းလူခံတယ်ဒါကြတော့အုံးနဲ့အုံးရင်ပန်ဝင်းရင်မှရှိရနေကိုမောင်မနေနေတယ်အုံးနဲ့ဈေးကိုလာမယ်ဆိုရင်ဒါယူနီယံပလာနာအပွက်ခွဲတိုက်ပြမိသားစုပြန်ဒီကိုမောင်မအားလုံးစုပြီးတော့တော်လှန်ရေးမှာနိုင်တော့လုပ်နေကြတယ်နိုင်တဲ့နေရာကဝင်းရံပေးပါအောင်လို့အားလုံးကိုမြစ်တာရက်ခံပါတယ်ကျွန်တော်တို့အားလုံးမြင်တဲ့အတိုင်းပဲမနေမနာကြိုးစားနေပါလေနော်ခွေးမျိုးပြုတ်တဲ့နေ့အားလုံးပြန်ကြည့်ကြပါဦးခွေးစားမပါဘူးတော့ခွေးစားမပါဘူးလေနော်လူစားမပါဘူးလေလူတစ်ခါပြောခွေးစားမပါဘူးပြောနော်ကဲဒါကတော့ကိုစီရွတ်ပြီဖြစ်ပါရဲ့เนาะအဲ့တော့တကယ်ပဲเนาะအားရစရာကောင်းပါတယ်အဲ့တော့ပြည်တွင်းမှာလည်းဘလောက်ပဲအခက်အခဲတွေဖြစ်ဖြစ်မယ်เนาะပြည်ပမှာရှိတဲ့မြန်မာတွေကလည်းဒီလိုမျိုးစူးစမ်းနေကြအောင်မြင်တွေ့တဲ့ခါမှာသူတို့လည်းခွန်အားဖြစ်မယ်လို့ယုံကြည်ပါရဲ့เนาะအဲ့တော့ဒီပြူစောတိရွာတွေပဲထမင်းကပ်မှာဖြစ်ပါရဲ့เนาะပြည်သူကာကွယ်တပ်ဖွဲ့တွေရှိတဲ့ရွာတွေထိချုပ်ထားတဲ့နေပြည်တော်မှာထမင်းကပ်စရာအကြောင်းတော့မရှိပါဘူးเนาะဒီမှာကိုစီတို့လိုမျိုးအဖွဲ့ပေါင်းမြောက်များစွာလှူဒါန်းနေတာတွေ့ရပါတယ်เนาะโอเคဒီညအတွက်ဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲမိတ်ဆာမင်းအောင်လိုင်းရဲ့စစ်ကပ်ဘေးဒီမုံတိုင်းဘေးရေဘေးတွေကနေကင်းလွတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ